1384ခုနှစ်တော်သလင်းလာပြီ60ရက်2012ခုနှစ်အောက်တိုဘာလ10ရက်သင်္ကန်းညို့မြို့နယ်သူမင်္ဂလာလမ်းပန်းတိုင်တဲ့မိသားစုနေအိမ်၌ဆင်ခြင်းပါပြုလို့အပ်သည့်မိဘများယေရှုအမှုထားသည့်ဥမြင့်ဦးမွေးနေ့အမတ်တရကုသိုလ်မင်္ဂလာအခမ်းအနားအနုမောဒနာဩဝါဒတရားအနုမောဒနာဆိုတော့ကုသိုလ်ကောင်းမှုလုပ်တိုင်းမိမိလုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးဝမ်းမြောက်ဖွယ်ရာပြောကြားတဲ့စကားမျိုးဩဝါဒဆိုတော့လိုက်နာကျင့်သုံးမှုစိတ်ထဲနှလုံးထဲမှာမှတ်သားထားပြီးတော့လိုက်တာပြီးဆောင်ရွက်လုပ်ကိုင်ဖို့ဆိုရင်အမှားစကားသစ္စာဘုရားသခင်ကိုရောမြတ်ကဟောထားတဲ့ဒေသနာတော်တွေတည်းမဲ့ကုသိုလ်ကောင်းမှုပြုဖို့အမှတ်ရပြီးတော့ကုသိုလ်ကောင်းမှုပြုဖြစ်တာဘာကြောင့်လဲလို့ဆိုလို့ရှိရင်အပမာဒလို့ခေါ်တဲ့တတိတရားပဲလို့ဒီလိုဟောတာကုသိုလ်ကောင်းမှုပြုဖို့တတိယရဟဒါအပမာဒလို့ခေါ်တာပမာဒဆိုတာကြတော့ဘယ်လိုဟာတုံးဆိုကုသိုလ်လုပ်ဖို့မေးနေတယ်ကုသိုလ်လုပ်ဖို့မေးတယ်ဆိုတာတခြားအလုပ်တွေတော့မေးချင်မှမေးမှာပေါ့နော်တခြားအလုပ်တွေတော့လုပ်နေမှာပဲလူ့ဘဝရလာလို့ရှင်တော့တခုခုတော့လုပ်နေကြတာပဲကိုယ်စိတ်ကဘယ်ဘက်ကိုရောက်နေတုံးဆိုရင်စားစရာရှာတာတို့ဝတ်စရာရှာတာတို့နေစရာရှာတာတို့ကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့အแทမှာစိတ်ကိုနှိမ့်ယုတ်ထားပြီးတော့နေတာဥပမာဒလို့ခေါ်တယ်။မေ့လျော့တယ်လို့ဒီလိုဘာသာပြန်ကြပမာဒမေ့လျော့မေ့လျော့တယ်ဆိုတာလုပ်ငန်းကိစ္စတွေအာယုန်တွေနဲ့မေ့မျောနေတယ်ကောင်းတဲ့ဘက်ကိုဥမလဲ့နိုင်တာဟုတ်တာမေ့နေတယ်လို့တူတူခေါ်တာအဲ့တော့မေ့နေတာနဲ့မမေ့တာနဲ့ပါကွာလဲလို့ဆိုတာမေ့နေတဲ့ပုဂ္ဂိုလ်ကရိုးရအာယုရှင်စည်းချောင်းထဲမှာလိုက်ပါသွားပြီးတော့ဒီထဲမှာပဲမျောပါနေတဲ့သဘောပေါ့နော်ရှင်စည်းချောင်းကြီးဆိုတာလူတိုင်းလူတိုင်းဟာကာမဂုဏ်အာယုရှာကြံတဲ့အလုပ်ကတော့လူတိုင်းလူတိုင်းလဲလုပ်ကြတယ်အဲ့ဒီအများစုသွားတဲ့ရေစီးကြောင်ထဲမှာမျောပါနေတာပမာဒလို့ခေါ်တယ်အဲ့ဒီမျောပါနေတာကိုမလိုက်ဖဲနဲ့ဆန်တက်တဲ့သဘောဖဲ့ထွက်လိုက်တဲ့သဘောပေါ့ကုသိုလ်ကောင်းမှုလုံးဝမဲဒီထဲမှာတန်ဖိုးရှိတာကပါလဲလို့ကိုယ့်ကိုယ်စင်ញင်သုံးသက်ဖို့အမှတ်ရပြီးတော့တန်ဖိုးရှိတဲ့အလုပ်ကိုလုပ်မယ်လို့ဒီလိုတတိယတာကအပမာဒနခေါ်တယ်အဲ့ဒါနဲ့ပတ်သက်ပြီးကောင်းချက်ချပြီးတော့အထက်ကတာကျမ်းနေမှာရေးထားတာမှတ်သားဖို့တော့ကောင်းတာသူကပမာဒောသဗ္ဗဝိပတ္တိနံမူလံမေလျော့နေမှုဟာပျက်စီးဆုံးရှုံးခြင်းရဲ့အကြောင်းရင်းပဲလို့လောကမှာပျက်စီးတယ်ဘဝပြက်တယ်စီးပွားပြက်တယ်အဲ့ဒီပျက်စီးမှုအလုံးဟာပမာဒကိုအခြေခံတယ်လို့ထုတ်ပြောပြအပမာဒောသဗ္ဗတံပတ္တိနံမူလံမမေ့မလျော့တတိရှိရှိနဲ့ကောင်းတာတွေလုပ်ဖို့မမေ့ခြင်းကောင်းတာတွေလုပ်ခြင်းဆိုတာအပမာဒတရားကတော့သဗ္ဗတံပတ္တိနံမူလံပြည့်ပြည့်စုံခြင်းအရာရာအောင်မြင်ခြင်းအကြောင်းရင်းလို့ပြောတာကြီးပွားတိုးတက်လာတဲ့ပုဂ္ဂိုလ်တွေအောင်မြင်လာတဲ့ပုဂ္ဂိုလ်တွေဟာအပမာဒရှိတယ်လို့ဒီလိုပြောဒီကနေ့ခေတ်မှာရှေးတုန်းကတည်းကပေါ့လေလူသားတွေစကတည်းကလူတွေဟာမိမိတို့ယုံကြည်ရာဘာသာတရားကိုကိုးကွယ်ပြီးတော့ထိုဘာသာရဲ့အဆုံးအမတိုင်းလိုက်နာနေကြတဲ့ထင်မှန်
ယုံကြည်မှုတွေကတုံးတဲ့တူမတူကြဘူး။ယုံကြည်တယ်လို့ဆိုတဲ့နေရာမှာတချို့ကဟုတ်ယုံကြည်ုံတတ်တတ်ပဲကိုယ့်ရဲ့ဘဝလက်တွေ့နဲ့ကိုက်တည်ဖြစ်စီမကိုက်တည်ဖြစ်စီဒီလိုတဲ့လို့ပြောတဲ့စကားနောက်မှာပဲယုံကြည်ပြီးတော့လက်ခံတာဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတဲ့စဉ်းစားညာလုံးဝမပါဘူး။ကြောင်းကျိုးစီလျော်မှုရှိတယ်မရှိဘူးဆိုတာလည်းလုံးဝမစဉ်းစားဘူး။ ဒါဘာသာတရားတဲ့ဒါကကိုယ်ဝေရတဲ့ဆိုတာကိုစိတ်မိတ်ယုံကြည်ပြီးတော့အများနဲ့မျောလိုက်သွားတဲ့အရာလည်းတစ်ခုအဲ့လိုမဟုတ်ဘူးကိုယ်ကိုစဉ်းစားတယ်ဖြစ်နိုင်တယ်မဖြစ်နိုင်ဘူးလူရဲ့အသိဉာဏ်အရာစဉ်းစားလက်တွေ့နဲ့ကြိုက်တယ်မကြိုက်ဘူးအဲ့ဒါလို့စဉ်းစားပြီးတော့မှလက်ခံတဲ့နာကိုလက်ခံတယ်လက်မခံတဲ့နာကိုလက်မခံဘူး။ ကောင်းတယ်မကောင်းဘူးဆိုတာလေမိမိကိုယ်တိုင်ဆုံးဖြတ်နိုင်တယ်ဆိုတာဒါကြတော့ယုံကြည်မှုရဲ့ဟိုဘက်ကိုရောက်သွားတယ်ပညာလို့ခေါ်တာအဲ့ဒီလိုဘာသာတရားကိုပညာနဲ့ကိုယ်ွယ်တဲ့ပုဂ္ဂိုလ်ကအလွန်နဲ့တယ်အလွန်နဲ့တယ်အခုကဘာကိုကိုယ်ွယ်နေတဲ့ဘာသာတွေကိုပဲအကျဉ်းချင်းစဉ်းစားကြည့်ဘုရားဘာသာလွှင့်ရင်ဉာဏ်နဲ့ဘာသာတွေဟာနတ်ကိုယ်ွယ်တဲ့ဘာသာတွေကြီးပဲကုန်တော
Jesus တင်တာလဲနတ်ကိုပဲ Jesus တင်တာကိုဘုရားကိုဘုရားသခင်မတာဘုရားသခင်ကပေးထားတာဟာလူဘဝတို့ဘဝကိုဘုရားသခင်ကပေးထားတာဆုလက်ပေးထားတာဘုရားသခင်ရဲ့ Jesus တွေကိုတန်တားရမယ်အောင်မရမယ်လို့ဒီလိုယုံတဲ့လူတွေကကမ္ဘာမှာအများစုပဲကမ္ဘာမှာတကယ်စကြည့်လိုက်ရင်အများစုပဲเนาะဘုရားသခင်ကပေးတယ်လို့ယုံကြည်ကောင်းကျိုးချမ်းသာတစ်ခုရရင်လေဘုရားသခင်မတာပဲမကောင်းတာနဲ့ကြုံတဲ့အခါကျဘုရားသခင်ကတန်ခတ်တာပဲလို့ဘုရားသခင်ကမတာနဲ့ဘုရားသခင်ကချတာဒီနှစ်ခုပဲအဲ့တော့ဒီအရေးတွေ့ကြည့်လိုက်ပဲဆိုရင်ဒီအပြင်ဘက်ကအရာတစ်ခုတည်းကိုအာကိုအာထာပြုတ်နေတဲ့သဘောရတယ်ပေါ့နော်မိမိကိုယ်တိုင်ဟာကိုယ့်ရဲ့စန္ဒဆိုတာလဲအတိမတ်မပြည့်ရရောက်တယ်။ကိုယ့်ရဲ့သင်ထားတဲ့ပညာတွေကိုလည်းအတိမတ်မပြည့်ရရောက်တယ်။ကိုယ့်ရဲ့ကြိုးစားအထောက်အမှုကိုလည်းအတိမတ်မပြည့်ရရောက်တယ်လေ။တော့အရာရာမှာဖះပေးတာဆိုရင်ကိုယ်လုံးထာတည်းကဖះရောက်သွားမှာတော့။နော်ကိုယ့်ရဲ့စန္ဒဆိုတာလူတိုင်းလူတိုင်းဟာជីវတ်တုတ်တဲ့ရှင်တဲ့စန္ဒတဏှီတည်းဖြစ်ခဲ့တဲ့အတိုင်းဘာဖြစ်လို့တဏှီတည်းမမသလဲ။ကိုယ်ွယ်တဲ့လူတွေအားလုံးကိုမပြီးတော့မကိုယ်ွယ်တဲ့လူတွေအားလုံးချမှာပေါ့တကယ်ဆိုလို့ရှိရင်နော်မကိုယ်ွယ်တဲ့လူတွေကလည်းအများကြီးရှိတာကော့ဆိုတဲ့ဖះကိုမယုံကြည်တဲ့ရှိတယ်လို့လက်မခံတဲ့ပုံကိုယ်တွေကို atheist လို့ခေါ်တယ် theist ဆိုတာသူတို့ဖះသခင်ကောင်းကင်ဘုံကကော့ဆိုတာလူတွေကိုဖန်ဆင်းတယ်လို့ဆိုတဲ့ဖန်ဆင်းရှင်ကိုရှိတယ်လို့လက်ခံတဲ့ဝါရရှိသူကို theist လို့ခေါ်တယ်။သူတို့ရဲ့အယူဝါဒကို theism လို့ခေါ်တယ်။အဲဒီဂေါရှိတယ်ဂေါကဖန်ဆင်းတယ်ဆိုတာကိုလက်မခံတဲ့ဝါရကြတော့ atheism လို့ခေါ်တယ်။ A ကဒီနေရာမှာ negative ပေါ့ atheism atheist မကိုးကွယ်တဲ့လူတွေကို atheist လို့ခေါ်တယ်။အဲ့တော့theist တွေကြီးပွားပြီးတော့ atheist တွေဆင်းရဲရမှာပဲသဘောကတော့ဘုရားသခင်ကတကယ်မအတဲ့ချတယ်ဆိုလို့ရှိရင်เนาะအခုတော့ကြီးလိုက်မယ်ဆိုရင်အဝန်ကျင်အခြေအနေနဲ့မိမိရဲ့ဒီအတွင်းအခြေအနေတွေကိုကြည့်ပြီးတော့လူတွေဟာကြီးပွားတယ်တိုးတက်တယ်မကြီးပွားဘူးမတိုးတက်ဘူးဆိုတာအပြင်တစ်ခုတည်းမဟုတ်ဘူးအတွင်းကပါသေးတယ်တင်ပါတယ်ဆိုတာပညာတတ်တယ်နော်စိတ်ကောင်းနှလုံးကောင်းရှိတယ်ကောင်းတဲ့ဘက်ကိုလှုပ်တယ်နောက်မိကောင်းဆွေကောင်းတွေရှိတယ်ဟောဒီလိုအတွင်းနဲ့အပြင်နှစ်ခုရှိတဲ့ပုံကိုယ်တွေကជីပွားနေတာជីဝါတယ်ဆိုတဲ့လူတိုင်းလိုက်ကြည့်အပြင်ကဆက်သွယ်ကောင်းတယ်ဆိုပါတယ်ဟောအပြင်ကဆက်သွယ်ကောင်းတယ်သူကိုယ်တိုင်ကလည်းအကြီးချင်းရှိတယ်ဆိုတာပါတယ်
以前是的电影某过准啊以前那这个呢讲完你们就电家家的电家路公路为了这样的地边家里洗了他准以前的谁讲的龙王洗的保定市场也别别的表达手段的身上讲洗的他准以前的而你准啊以前的阿边啊，没高水高水的，以前的；阿没高水，以前的。那比如这边以前的苦心的嘞，巴龙说，克嘎拉也去泥沙洗的嘞，哈。哎喽，西瓜路没水嘞，西瓜路路身边嘞，克古嘎拉达曼地路靠了呗，啊，嘎拉达曼地，青高呢高，青高呢青高呢。哎，你去搞那天没？不要看他们的，个人就是木个嘞，搞呢，出来路上几块都得了。哎，罗接触点呀嘛个，不就容易没进来路线？这个接触点呀嘛个，过路两秒就没来嘞，没费的。过爸妈没提给我，上上来嘞，没费的，接触点没不够的呗。老太接触点呀嘛，个人吃阿的嘛的，没搞水搞呢。什么偶尔比的不够的哪有目标的不够的他的呀这都这样的不够的他的一个叫比的他的可能说比有几的不够的是有那说你还以为是这个那个你还以为是他的把他的要用几目的把他拿了现在是你懂得不呀也算不要好他的不如东大亚没来的所以哎不要的看反正呢所以不麻的离呢他们说了起不要别别多人说楼顶的那不楼顶不说了这边不是了不要的看反正麻烦的楼顶那么楼顶那个我快些嘛楼了都发现那代表什么楼顶也来都发现别的代表嘛楼顶无所谓都发现他的代表主要你不满你跟我他的好那哎呀呀不要的给我送下点楼说了那说别的格兰尼亚格兰尼亚说了这对阿姨没让他有快查路他楼顶那他们楼顶无所谓哈这对阿平快查路没亚南无的阿里瓦拉乌来看没事第三道提达道那拉第三说了阿妈阿平提达阿后这个是你的楼顶那年楼顶那快查地步说了亚南南无的后这里亚亚妈过三那妈没到我闹得哭啊过夜阿地娘说了嘞阿都没为闹无故也就算阿托姆说了阿地没问阿给你故我故楼顶没楼顶说了我送杂比楼顶那我楼路高牛强大的压路是因家阿被不顾我拉比了那楼塔路标路压马路故我故对了楼顶那说阿给你打地尼亚嘛打到我们楼顶屋打楼顶那路送马偶尔阿被人打都蓝牛目标人路标阿马呗过过生产年呢，楼顶那呢，没楼顶那户是收不下皮了。楼顶那户楼路高牛强大的压的，没楼顶那户小路，没高呢，屋里没皮铺说那些，都接触点呀嘛，然后呢说那些，楼顶没楼顶哦，收嘛个的，谁也没办法来楼的，加接触点呀嘛不行了，接触点呀嘛不行。那那个，过生产基本都得钱呢。机关都得钱的时候三大脑嘛把拉拢说就在阿头目说拉三大细菌就在阿头前而你那个包上来的看嘛三大细路漏的漏漏奥面的给你你要嘛来为不都有接触点嘛都不说接触点没说人呢过漏漏压了说过过为接触点没事的过六年呢，你他要老，不都要炒股票来弄出米巴阿面炒股票了？过，第六现在的哦，过六加码单双面第二是哦，米巴阿面比个了。
Now, so no. Yes, of ya, a twin and nickel, pure come, ah. Ludia, Timiba, and twist on. Go, Jesus, you are there, Timiba, Jesus, you are there, Sad Maria, Jesus, you are there. Tinia, Yola, oh. But you are poor, eh, Surajara. Now, so ma, Candy Yahweh. Go look at it. Tiwale loaded away, a young alley load like it away. Load like it at the sons of Mulu Bureau. Go look at it, Candyalo Corabe. A bianara, Gansura, go look at it, Bure. Go look at it, Surenia, Macauna, let look at Macauna. Tiwa Manesirabe. Macauna, look at Ashi, Gauna, look at Ashi. Macauna, look at Lu, Macaunu Carale. Go look at her. Kaunari look at Lu, Kaunuri, Sanzarale, go look at her. I don't. Pedu may be Mimi Musore, Porae, Soma, Dime. Daga, go Ako Goya Yout, Bo. Go Ako Goya Yout. Go Ako Goya Lusui, Piadia Danga, Ludila Lumija Sid. Nogama. Go ago go sureniama. Magane lanya muru, magane lanya shafu, dinya pwemcho uro jara. Go ago go rai miya uli. Pia tau kuri miya ilu. Ludiao hap lao choza mu shi shi. Jangao nyangao yabu lore, kunyi gao ni yabu lore, kunyi gao ni yabu lore. So wadu. You see, she looked the best I change. Me on ye go, machine silo on the yard. Me see my silo yard, eh? Head on ye do ye do have, she only panty beer. Rajabo, ye de Magabo, Lero Nido Alepadi, a talkuda. But a Johnson to cool him, ya, Maba, Mohofu, Yahweh. Dago ye know, and yes of ya. Think Hararu, think Hadaru, Dao Yinuna. The other one think Harazra, Manera, and the daughter of manager. Think Harai, a diva, a John Diariga, Pombi of Dulu Tajin, Diva, ya. Think Hadas, or Ale, a John Diariga, Pombi of Tolu Tare, ya, Lutiva, ya. Pay ya, baby, John Diariga, Ponsapi, Tolu Tarari, Tangsora. เจ้าเตียรี่ก็สุป้องပြီးတော့ခတ်တပြုလုပ်ထားတဲ့အရာခါရပြုလုပ်ခြင်းအဲ့တော့ဘုဘဝကိုကြည့်လိုက်လေအเจ้าတစ်ခုတည်းမှာမဟုတ်တာအမေရှိတယ်အဖေရှိတယ်ပတ်ဝန်းကျင်နေရှိတယ်စားသောက်ရတဲ့အစာအာဟာရတွေရှိတယ်ဝတ်ထားတွေရှိတယ်နေစရာအိမ်တွေရှိတယ်ပတ်ဝန်းကျင်နေရှိတယ်မိတ်ဆွေတင်ကားတွေရှိတယ်ဟောအများကြီးပဲ အကြောင်းတရားတွေကပေါင်းဆက်တာလက်မောမှာပြေးနေတဲ့ကားလေးတစ်စင်းပဲကြည့်လိုက်အောင်တစ်ခုတည်းမှာမဟုတ်တာเนาะတစ်ခုတည်းမှာမဟုတ်အကြောင်းတွေပေါင်းဆက်တာအဲ့ဒီမှာအကြောင်းတစ်ခုချိုးတဲ့သွားလို့ရှိရင်ဒီကားပြေးလို့မှမရတော့လိမ့်မှာမဟုတ်ဘူးစီကုံသွားရင်လည်းရက်မှာပဲဖိမရှိတော့ရင်လည်းရက်နေမှာပဲမောင်းတဲ့လူမရှိရင်လည်းရက်မှာပဲအကြောင်းတွေကအများကြီးလေအကုန်လုံးအကြောင်းကျိုးညီပြီးဆိုတော့မှဒီကားလေးက
ားတော့အကြောင်းကျိုးညင်ညွတ်တယ်လို့လူကြီးတွေပြောလို့ရှိတယ်အကြောင်းညင်ညွတ်ရင်လာခဲ့မယ်ဆိုတာတကယ်ဟုတ်တာနော်အကြောင်းဆိုရင်ညင်ညွတ်မှဖြစ်တာဟုတ်ဘာလို့လို့အကြောင်းညင်ညွတ်မှဖြစ်တာအဲ့တော့ဘုန်းကြီးတို့တွေရဲ့ကံကောင်းကြတယ်မြတ်စွာဘုရားရဲ့အဆုံးအမတော်အရာအကြောင်းတရားအစ်စ်မှန်သိခွင့်ရကြတယ်ပေါ့ကောင်းကင်ဘုံကနေပြီးတော့တို့တွေရဲ့ဘဝကိုထိမ့်ချုပ်ပြီးတော့ဖန်တီးပေးနေတယ်ဆိုတာတို့နဲ့အလွတ်ချင်းတကယ်လဲကောင်းကင်ဘုံကထိမ့်ချုပ်နေတာတခုမှမရှိဘူးတက်တက်အထင်နဲ့အမြင်နဲ့တယောက်ယောက်ကပြောလိုက်တဲ့နောက်မှာလိုက်ယုံကြည်နေကြတာပဲရှိတယ်ပြောတဲ့လူကလည်းသူကိုယ်တိုင်တစ်ခါမှလည်းတွေ့ဘူးတာမဟုတ်ဘူးယုံတဲ့လူတွေကလည်းတွေ့ဘူးတာမဟုတ်ဘူးသူကအခုဖះဆိုတာတော့လွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကတရားဟောခဲ့တယ်အဲ့ဒီမတိုင်ခင်အနည်း80ကပေါ်ခဲ့တယ်
historical place တွေ ရှိ တယ် historical site တွေ ဘယ်နေရာမွေးတယ်ဘယ်နေရာမှာတရားကျင့်တယ်ဘယ်နေရာမှာအသိဉာဏ်ရလို့ဘယ်နေရာမှာတရားတွေဟောတယ်ဆိုတာတွေခြေရလက်ရမပြတ်တရားဝင်လို့ historical ဘုရားလို့ခေါ်တာတကယ်調査အထောက်လို့ညံလူရလာတယ်တောင်းတာပဲခုခေတ်မှာလဲလူချင်းတူပဲလို့ညံချင်းတူမှမတူတာလေညာသိကောင်းတဲ့လူတွေရှိတာသိပြီထူးချွန်ထမြက်တဲ့ပုဂ္ဂိုလ်တွေရှိတာအဲ့လိုဖះဆိုတာအလွန်ထူးချွန်ထမြက်တဲ့ပုဂ္ဂိုလ်ထူးချွန်ထမြက်တဲ့ပုဂ္ဂိုလ်ဖြစ်လို့သူကအရာခသိကိုသိရှိနားလည်ပြီးဒါလို့ရင်ကောင်းကျိုးချမ်းသာတွေရတယ်ဒါတွေလို့ရင်ဆင်းရဲဒုက္ခကြုံတွေ့နိုင်တယ်ကြုံတွေ့တယ်လို့ဆိုတာသူကိုယ်တိုင်သိပြီးတော့ဟောထားတဲ့ဟာပဲတိလို့ခေါ်တဲ့ဟာတွေပေါ့ဒါပြင်ကံကံဤအကျိုးကိုမြတ်စွာဘုရားဘယ်လိုလုပ်တည်တာလဲဆိုလို့ရှိရင်လူတယောက်ရဲ့ဖြစ်စဉ် process ကြီးကိုကြည့်လိုက်တာဒိဗ္ဗစကုနဲ့ကြည့်တာတမာတိစွာအားနဲ့ကြည့်လိုက်တဲ့အခါမှာအခုဘဝမှာလှုပ်ရှားနေတဲ့လူတယောက်ဒီဘဝမရောက်ခင်သူဘယ်လိုလှုပ်ရှားခဲ့သလဲအဲ့ဒီဘဝရဲ့အရင်ကဘာတွေလုပ်ခဲ့တယ်အဲ့ဒီဘဝအရင်ကဘာတွေလုပ်ခဲ့သလဲဆိုတာအကုန်လုံးမြင်ကျင်သလောက်မြင်လို့ရတယ်။ဘဝတရားဘဝတထောင်ဘဝတသောင်းဘဝခရီးထီအောင်မြင်လို့ရတယ်။အဲ့တော့သူလှုပ်လာတဲ့လှုပ်ရက်တွေကိုကြည့်ကြည့်ပြီးအော်ဒီတုန်းကဓာရီလှုပ်လို့ဓာဖြစ်သွားပြန်ပြီ။ခိုးတုန်းကဓာရီလှုပ်လို့ဓာဖြစ်ခဲ့တယ်။ဒီလိုဖြစ်လာတယ်။အခုလည်းသူဒီဘဝရောက်လာတာဓာရီလှုပ်ခဲ့လို့ဖြစ်တယ်ဆိုတာ။ဖះကြတော့အကုန်ရှင်းရှင်းလင်းလင်းမြင်ပြီးတော့ဟောတာနော်။ဒိဗ္ဗစကုနဲ့မြင်တယ်။မြင်ပြီးတော့ဒိဗ္ဗစကုရဲ့မေယထာကံမူပကဉဏ်ဆိုပါတယ်ယထာကံမူပကဆိုတာကိုယ့်ရဲ့လုံရအတိုင်းဘဝမှာပေါ်ပေါ်လာတာဒီလိုဒီလိုကတော့အယုတ်ဆိုးကြီးတန်တယ်ဘာလို့တောင်အာဒီလိုကဟိုဘွားတော့အသိစိတ်တူခဲ့တဲ့လူပဲသောတာကြီးခဲ့တယ်ထက်ခနဲ့ဆိုရှုတိုင်းဖြစ်တယ်အဲ့ဒါကြောင့်သူအယုတ်ဆိုးနေတာဒါဟုတ်တာပဲလေယုတ်ဆိုးနေတဲ့မျက်နှာကြီးကြည့်လဲစူပုတ်နေတာပဲအဲ့တော့အဲ့ဒီသုဘုဒ္ဓရေးရတဲ့ခါလေခေါ်ယူကြိုးပြီးတော့ဒီဘွားထီအောင်လာသုဘုဒ္ဓအောင်ဘယ်လိုဖြစ်တာလဲ။ဟောယုံလာတဲ့ပုဂ္ဂိုလ်တွေဟိုဘွားတော့ကသူကဒေါသထိမ့်သိမ့်ခဲ့တယ်မေတ္တာထားခဲ့တယ်အများရန်ပြုံးရှင်တဲ့မေတ္တာညှနာရှိတယ်။ဒါမို့လို့ဒီဘွားလည်းသူကပြုံးယုံပဲဖြစ်တယ်ဟော။ဟောဒီလူကတော့ဟိုဘွားတော့ကသူများအပေါ်မှာရဲရော်ရော်ပြီးခဲ့တယ်ကန်းခဲ့တယ်လှူဒန်းတယ်ကိုတယောက်တည်းမသုံးဘူး။အများနဲ့ဖြန့်ဝေ30လာခဲ့တဲ့ဒါနာကောင်းမှုတွေအများကြီးလုပ်ခဲ့တယ်။ဒါကြောင့်မို့ဒီဘဝသူချမ်းသာတယ်ဆိုတာ။ဖះကအဲ့ဒါလို့ယထာကံဝေကညာနဲ့တိပြီးတော့ကံကံရေးအကျိုးဟောတာ။ဟိုအထင်နဲ့ဟောတာလည်းမဟုတ်ဘူး။ပြောမယ်ဆိုရင်တော့အမြင်နဲ့ဟောတာပေါ့နော်။အထင်နဲ့ဟောတာဟုတ်အသိဉာဏ်နဲ့ဟောတာလို့ပြောတာ။အသိဉာဏ်နဲ့ဟောတာ။ဒါလို့ရင်ဒါဖြစ်ပဲ။အခုဘဝလှုပ်ရှားနေတဲ့လူတယောက်ကိုလည်းကြည့်ပြီးတော့ပြောလို့ရသစ္စာပြာဟောတယ်ဒိဗ္ဗစကုနဲ့ကြည့်ဒီလူကတော့ဒီလမ်းလိုက်နေတာပဲလမ်းဆိုရင်တော့သူပဲရောက်မလဲဆိုတော့ဆိုပါစို့6ကဘာကြီးဘက်ကိုဥတီသွားနေတဲ့လူတယောက်ကြည့်ပြီအဲဒီလူကတော့ဟိုနရောက်ရင်6ကဘာကြီးတည်းကြာတော့မှာပဲဆိုခဏနေတော့သူလမ်းဆုံးနဲ့ရောက်6ကဘာကြီးတည်းကြာနေတာကိုသွားတွေ့ရတာအဲ့ဒါလို့တိုက်ရိုက်မြင်ပြီးတော့ဟောတာမြတ်စွာဘုရားဟောတဲ့တရားကကံကံရေးအကျိုးဆိုတာအဲ့ဒါလိုဟောပြောနော်ဟုတ်လို့မှန်းဟောတာမဟုတ်ဘူးကံကံဤအကျိုးကိုဟောတဲ့ထဲပဲမျက်စောပြားကြတော့ဘလောက်ထိအောင်အသေးစိတ်သိတယ်လဲလို့ဆိုရင်ဒီလူတယောက်တဏ္ဍာမှာဖြစ်တဲ့စိတ်စေရနာစွမ်းအားတွေနဲ့ဟိုလူတယောက်ရဲ့တဏ္ဍာမှာဖြစ်တဲ့စိတ်စေရနာစွမ်းအားတွေကွဲပြားခြားနားမှုကစပြီးအကုန်လုံး analyze လုပ်နိုင်တယ်ပေါ့နော် analyze လုပ်နိုင်တဲ့အတွက်ကြောင့်တူတာတွေရှိပေမဲ့ဥတည်ချက်ချင်းတူပေမဲ့လှုပ်ရှားမှုချင်းမတူတာလေးအဲ့ဒီလိုအသေးစိတ်ထီအောင်မြတ်စွာဘုရားဟောတာအဲ့ဒါဗုဒ္ဓဉာဏ်တော်10ပါးထဲမှာယထာကံမူပကဆိုတာတပ္ပထဂါမိတိပฏิဝရဟာဆိုတာအဲ့ဒီမြတ်စွာဘုရားခွဲခြားသိတဲ့ထင်ပါတယ်ပေါ့အဲ့ဒီယထာကံမူပကဉာဏ်တော်ကြီးဆိုတာဒိဗ္ဗစကုနဲ့ဆက်ဆက်နေတာဒိဗ္ဗစကုရဲ့အစိတ်ပိုင်းတစ်ခုပဲပေါ့အဲ့တော့ကဘာမှာရှိတဲ့ဘာသာတရားတွေတော်တော်များများရဲ့ဆုံးမသွန်သင်မှုတွေဟာ
God center teaching လို့ခေါ်တယ် God center teaching ဆိုတာသာဝရဘုရားကိုဘ ਹੁ ပြုပြီးဆုံးမတာသူတို့စီယုံတာအဲ့ဒါပဲသူတို့ရဲ့စီယုံမှုမှန်တိုင်ကကောင်းကင်ဘုံကဘုရားပဲကောင်းကင်ဘုံကဘုရားကြိုက်တယ်မကြိုက်ဘူးဘုရားမားလိမ့်မယ်ဘုရားချလိမ့်မယ်အဲ့လိုစုထားတာအဲ့ဒီနောက်ယုံတဲ့လူတွေကတတိကြီးအဲ့ဒီအောက်မှာနေကြတာဒါလို့ရင်ဘုရားသခင်နဲ့နောက်တွေ့ရမယ်ဆိုလည်းလုံးကြတာနော်ကောင်းတယ်ဆိုတော့သူတို့ဘာမှမသိတော့ဘုရားသခင်အတွက်ဆိုရင်အကုန်ကောင်းကြီးထင်တာလက်ဆိုဘုရားအဲ့လိုမဟုတ်ဘုရားအတွက်လုံးတယ်ဆိုတဲ့အကောင်းမသတ်မှတ်ဘူးလေဂေါရဝဗုဒ္ဓကကြတော့ဘုရားအတွက်ဆုံးကတ်ခြင်းလို့သရဝရကောင်ကိုသတ်မယ်ဆိုရင်တတအာကုသို့ပဲဘုရားအတွက်ရည်စူးတာတော့ကုသို့ပဲကုသို့နဲ့အာကုသို့လို့ခွဲခေါ်တာသူ့ပိုင်းလိုက်သူအတူတူကြဘုရားသခင်အတွက်လုပ်တယ်ဆိုရင်အကုန်အကောင်းကြီးပဲအဲ့တော့နောက်ဆုံးခံရတာတော့လုပ်တဲ့လူပဲခံရမှာပဲဒီဟာဘုရားဝါဒတရားတော်ကဘာဖြစ်လို့လုပ်တဲ့လူခံရတာတော့ဆိုဒီစေရနာကဘုသူတဏ္ဍာမဖြစ်တာတော့သူတို့ကိုယ်ဝယ်တယ်ဘုရားတဏ္ဍာမဖြစ်တာမဟုတ်ဘူးကိုယ်စိတ်ထဲမှာဖြစ်တာအဲ့တော့အကုသိုလ်တွေဆိုတာတစ်ခါလုံးတစ်ခါဆိုလို့ကုသဏမှာ positive ဖြစ်သွားတာတဲ့ယောဂါတွေကကုသဏမှာ positive ဖြစ်နေလို့ရှိရင်ကိုယ်ပဲခံရမှာပဲလေဒီပြည့်လူတယောက်ကပဲခံရမှာတခြားစီ positive ဖြစ်တဲ့လူက activate ဖြစ်လာရင်သူပဲခံရမှာလေဒီယောဂါဆိုအဲ့တော့ကံတရားဆိုတာအဲ့တိုင်းပဲကုသဏမှာဖြစ်တာဆိုတော့ကောင်းတာဆိုရင်ကိုယ်ပဲဆံရမှာမကောင်းဘူးဆိုလို့ရှိရင်ကိုယ်ပဲခံ။ဟောဘယ်သူမပြုမိမိမှုကိုကြီးပဲခံရတာလားဆိုတော့အထီးကကိုခံရတယ်။ကိုနဲ့ပတ်သက်တဲ့လူတွေမခံရဘူးလားလို့ဆိုမိဘုံနာကဲ့ရင်တော့ပူမာပေါ်ကြံတဲ့လူတွေလဲ။သို့တော့တကယ်ဒုက္ခရောက်တော့ကိုပဲလေ။နော်။ဘေးကလူတွေလဲနည်းနည်းတော့ခံရတာပေါ့။မိဘုံနာကဲ့ရင်တော့အခုလဲမိသားစုလိုလာတော်လို့ရှိရင်တော့စံစရာရှိလေ။ပါအမေဖေကချမ်းသာတယ်ဆိုတော့သာသမီလည်းချမ်းသာတာအမေဖေကချမ်းသာရင်အမေဖေရဲ့ကုသိုလ်ရှိနေသာသမီလည်းချမ်းသာတော့ကဲပြီသာသမီရဲ့ကုသိုလ်မရှိဘူးเนาะမိဘချမ်းသာရင်သူလည်းချမ်းသာသွားတယ်မိဘဆင်းရဲရင်သူတို့လည်းဆင်းရဲသွားတယ်အဲဘယ်သူမပြုမိမိမှုဆိုတာတော့အတွင်းအဓိကကိုပြောတာသို့တော့ဒီကိုကိုယ်တိုင်လုပ်ခဲ့တဲ့ကုသိုလ်ကြောင့်ဒီသောနေရင်ပတ်သက်လို့သာမိဘနဲ့သက်ဆိုင်တာမျက်လုံးကောင်းမှုနားကောင်းမှုကျမ်းမာမှုကြတော့ကိုယ်နဲ့သက်ဆိုင်တော့ကြကိုယ်လုံးတဲ့ကံနဲ့သက်ဆိုင်တယ်အဲ့ဒါကြအမေဖေနဲ့မဆိုင်ကြဘူးအမေဖေနဲ့မဆိုင်တာလေအများကြီးညာရင်ညာသွေးထက်မြက်တာလို့မထက်မြက်တာလို့အမေဖေနဲ့မဆိုင်ဘူးကိုယ်လုံးခဲ့တဲ့ကံတရားတွေနဲ့သက်ဆိုင်တယ်အဲ့တော့မြတ်စွာဘုရားဟောခဲ့တဲ့ဘုရားဘာသာဘုရားရဲ့အဆုံးအမတွေဟာတကယ်ကိုအနှစ်သာရရှိရှိအတွင်းကြကြဆုံးမထားတာဖြစ်တော့ကြောင်းခွန်ကြီးတို့တည်းဘုရားမြတ်စွာရဲ့အဆုံးမတွေသိရှိနားလည်ပြီးတော့ကိုယ့်ကိုယ်ကိုကောင်းအောင်ပြုပြင်ဖို့ဆိုတာအရေးကြီးဆုံးပဲကိုယ့်ကိုယ်ကောင်းအောင်ပြုပြင်တယ်ဆိုတာဘာလဲကိုယ်စိတ်ကိုပြုပြင်တာခုနလိုအပမရလို့ခေါ်တဲ့ဒီတတိတရားကုသိုလ်ကောင်းမှုလုပ်ဖို့မမေ့မလျော့ပဲနိကုသိုလ်တရားလုပ်ဖို့ကုသိုလ်ပဲကိုအမြဲတတိယနေတယ်အဲ့ဒါကိုအပမာဒာတန်လိခတ်သုတ်တံမှာမြတ်စွာဘုရားဟောတာအေးနှုတ်နဲ့မပြောဖြစ်အောင်ကိုဒီလက်ရောက်မလုပ်ဖြစ်အောင်နဲ့စိတ်ထဲမှာရင်ကုသိုလ်ကောင်းမှုလုံအောင်မယ်ဆိုတဲ့စိတ်လေးနေမဲ့တန်ဖိုးရှိလာပြီတဲ့မြတ်စွာဘုရားကျေးဇူးတွေအများကြီးရှိတယ်ဘာလို့လဲဆိုဒီစိတ်ဖြစ်ဖို့ကအမတန်မခဲနော်စိတ်ဖြစ်ဖို့ကမတမ်းမတမ်းအဲ့တော့ဒီစိတ်ကလေးဖြစ်ထားသည်ပင်လည်းနောက်တစ်ချိန်လှုပ်ဖြစ်ဖို့အတွက်အများကြီးထောက်ကူဖြစ်တယ်လူတွေကလှုပ်မယ်ဆိုတဲ့စိတ်ကအရင်ဖြစ်တာပြီးတော့မှလှုပ်ဖြစ်သွားတယ်အဲ့ဒါကြောင့်မို့လို့စိတ်စွမ်းအားအမတမ်းမကြီးမားတာဖြစ်လို့ကုသိုလ်အကုသိုလ်ဆိုတာလည်းစိတ်ထဲမှာဖြစ်တာဖြစ်တယ်ပေါ့အဲ့ကြောင့်မို့ကိုယ်စိတ်ထဲတို့ဘုရားကောင်းကျိုးချမ်းသာတွေရနေတယ်ဆိုတဲ့ဘုရားရမှာဈာမတန်ဆွမ်းတဲ့ခန္ဓာကိုယ်ကိုယ့်ရဲ့အတုံးဆောင်လေးပြည့်ပြည့်စုံစုံနဲ့နေနိုင်တယ်လို့ဆိုတာကုသိုလ်ရဲ့အကျိုးပဲ
ကုသိုလ်ရဲ့အကျိုးပဲဒါဖြင့်လုံလဝီရိယတို့ရဲ့အကျိုးမရှိဘူးလားဆိုတော့ရှိပါတယ်နော်လုံလဝီရိယပေါင်းစပ်လိုက်တဲ့အခါမှာကုသိုလ်ကံအကျိုးပေးလို့ရတယ်သို့တော်လုံလဝီရိယပေါင်းစပ်ပြီးကုသိုလ်ကံမပါတဲ့အခါကျတော့ချွေးတီးတီးသာကြတယ်မရတာတွေများကြီးပဲနော်ကြိုးစားရမရဘူးပေါ့ကုသိုလ်ကံကုသိုလ်ကံဒါဘုလူတွေပြောကြတယ်ကံကောင်းတယ်ကံကောင်းတယ်လို့ပြောကြတယ် ဒါမှန်ကန်တဲ့စကားတစ်ခုကံကောင်းတယ်ဘုရားဝဒရီကံကောင်းတယ်ကံကောင်းတယ်လို့ပြောတယ်ဒီပြပါတော်ဝင်နေကဘုရားသခင်မှားတာပဲခြေသူတင်ပုံကြီးကမတူကြဘူးเนาะကံကောင်းတယ်ဆိုတာကိုလုတ်ခဲ့တဲ့ကံတွေကကောင်းလာလို့ဒီလိုဖြစ်တယ်လို့ဒီလိုဆိုလို့ပါပေါ့အဲ့တော့ကုကံကိုကိုအာယကိုယုံကြည်ဘုရားရဲ့အဆုံးအမတရားတန်ဃာတို့ရဲ့အဆုံးအမဆရာမိဘတို့ရဲ့အဆုံးအမ ဆိုရရဲ့အကုသိုလ်ဆိုရင်ရှောင်ကုသိုလ်ဆိုလို့ရှင်ဆောင်ရမယ်ကိုယ်စိတ်လေးဖြူစင်အောင်ထားရမယ်ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမတကယ်ကိုအတွင်းကြတဲ့အဆုံးအမဖြစ်တယ်လို့ဒါယုံကြည်လက်ခံပြီးတော့ကိုယ်စိတ်တက်ကိုယ်ဖြူစင်အောင်ထားပြီးအခါခွင့်တင်တိုင်းတင်တိုင်းကုသိုလ်ကောင်းမှုလုပ်ဖြစ်အောင်လုပ်တာဟာကောင်းကျိုးချမ်းသာရဖို့အတွက်ဒီ ကိုယ်အတွက်အကြောင်းတရားတွေစုဆောင်းမိခြင်းဖြစ်တာပဲလို့လူတိုင်းလူတိုင်းဟာဖျားဖြစ်နိုင်တာဖြစ်ပဲကောင်းဒါကြောင့်မို့ဗမာစကားထဲမှာပါတယ်လေကျိုးစားကဖျားဖြစ်တယ်ဆိုတော့ကိုယ်ဆန္ဒရှိဖို့အရေးကြီးတာကိုယ်ဆန္ဒရှိတာတွေဖြစ်နိုင်မြတ်စွာဘုရားဟောထားတာဆန္ဒရှိရင်ဖြစ်နိုင်တယ်လို့ဆိုတဲ့ထဲကအကြောင်းတရားတွေကပါနေတုံးလို့ဆို တရားနဲ့သီလသုတစာကပညာဒီ၅မျိုးဟာကိုယ်ဆန္ဒရှိတာတွေကိုအောင်မြင်စေနိုင်တဲ့အကြောင်းတရား၅မျိုးလို့သင်္ခါရုပ္ပတ္တိတုံမှာမြတ်စွာဘုရားဟောတာဒီ၅ပါးမရှိဘဲနဲ့ဆုတောင်းရင်မရဘူးတဲ့ဆုတောင်းမပြည့်နိုင်ဘူးလို့ပြောတယ်နော် ခုခေတ်တော့ဆုတောင်းပြည့်မပြည့်ကဘုရားစီသွားရောက်တယ်။ဒါဆိုဘုရားဆုပေးတာမှမဟုတ်တာ။ဘုရားဆုမပေးဘူး။ဘုရားတပည့်တော်ဘုရားစီဆုတောင်းခြင်းပါတယ်ဘုရားဆိုရင်ဘုရားပြောတဲ့စကားလေးအများအားရှိတယ်။အတိတ်ကန္တဝရခေါ်တထာကတ။ဘုရားဆိုတော့သူကဆုမပေးဘူးတဲ့။ဆုပေးခြင်းကိုကြော်သွားပြီ။ဆုပေးတယ်ဆိုတာဘယင်းတွေကမှဆုပေးတာ။ဆုတော့လက်တော့ပေးတာမရှိဘူးတဲ့။ ဒီလိုဘုရားကိုဘုရားစီကိုတပည့်တော်တခုတောင်းမရစေဆိုလို့ရှင်ဘုရားဆိုတာဆုမပေးဘူးတဲ့အဲ့လိုပြတာ။ဘောဒါဖြင့်ချမ်းသာကြပါစေဆိုတာဆုပေးတာမဟုတ်ဘူးလားလို့ဆိုရင်မဟုတ်ဘူး။ချမ်းသာကြပါစေဆိုတာမေတ္တာတုံ့ပြန်တာလေ။သက်စွာဘုရားကိုကြောတဲ့အခါမှာသက်စွာဘုရားအေးသူခေဟောတုချမ်းသာပါစေဆိုတာသက်စွာဘုရားရဲ့မေတ္တာမေတ္တာစကားပဲလေအဲ့ဒါ။ကြောတဲ့ပုဂ္ဂိုလ်တွေကိုမေတ္တာစကားပြောလို
ကိုယ့်ရင်ထဲကဖြစ်တဲ့ကုသိုလ်ကံရဲ့အကျိုးကိုခံစားရတာလေ ပြောရသော်ပြာကိုယ်တိုင်ကိုဟောထားတာသဒ္ဓါရှိမယ်တိလရှိမယ်ကိုကျင်တရားကောင်းမယ်ပေါ့သုတ္တဆိုတာအဲ့ဒါပြောတာအခုပြောတာတွေဟာမြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေထဲကစကားတွေပဲချုံကုန်သုံးသပ်ပြီးတော့အမှန်တရားကိုသိအောင်လေ့လာစီမှုထားတဲ့သုတ္တအဲ့သုတ္တဆိုတာရှိရကိုလုံးတဲ့လုပ်ငန်းနဲ့ပတ်သက်လာလို့ရှိ အာဒါတရားဥပမေဥပုသ္စောင်းနေဆိုဥပုသ္စောင်းနေအတိပ္ပယ်နားလဲရ။ဘာဝတိလာဆောင်းနေငါးဝတိလာအတိပ္ပယ်နားလဲရ။ဒါနကောင်းမှုလုပ်တယ်ဒါနရဲ့ဥတီချက်နားလဲရ။ကမ္မထာလို့အထုတ်တယ်ကမ္မထာလို့ဥတီချက်ကိုနားလဲရ။အဲ့ဒါတွေကိုသုတ္တလို့ခေါ်တာပဲ။အဲ့ဒီသုတ္တလည်းရှိတယ်စာကဆိုတဲ့စွန့်နှုတ်မှုလည်းရှိတယ်။နောက်တစ်ခုကပညာ
เจ้าโจก้าวสู่ควายจะดีได้ปัญญาแล้วสิได้ဆိုလို့ရှင်ဒီ สุรังเปรตเลยถึงนี่จ้ะมาก็โกโลดแต่กุตุกองหมู่จังဖြစ်တာเนาะအဲ့ဒါကြောင့်မို့အဲ့လိုတလွဲနားလဲတာလဲမိစ္ဆာဒိဋ္ဌိလို့ပဲခေါ်တာပဲဟိုလိုအစိုးကြီးမိစ္ဆာဒိဋ္ဌိကြီးမဟုတ်ဘူးသို့တော့မမှန်မကန်တဲ့အမြင်လို့ပဲပြောတာအမှန်မြင်တာမဟုတ်ဘူးမှန်မှန်ယဉ်မြင်တာပေါ့မိစ္ဆာဒိဋ္ဌိဆိုတာမှန်မှန်ယဉ်မြင်မှုပဲလွဲမှားစွာမြင်မှုပဲ အဲ့ဒါမျိုးမဖြစ်အောင်အမှန်မြင်ပြီဆိုတော့မှအမှန်အလုပ်လုပ်နိုင်တာဖြစ်တယ်။ဒါကြောင့်မို့ဒီကနေ့ကုမြင့်ဦးရဲ့မွေးနေ့မှတ်တရကုသိုလ်ပွဲမှာဘုရားမြတ်စွာဟောကြားတော်မူခဲ့တယ်။လောကလူသားတွေရဲ့မှန်ကန်တဲ့အသိဉာဏ်နဲ့မှန်ကန်တဲ့ဆုံးဖြတ်မှန်ကန်တဲ့လမ်းကြောင်းလို့ဆိုတာတရားမဟုတ်ဘူး။ ကုသိုလ်တရားပေါ်မှာမမေ့မလျော့ခြင်းဆိုတဲ့အပမာဒဟာကုသိုလ်ကိုဖြစ်စေတတ်တာဖြစ်သောကြောင့်နံပါတ်1အရေးကြီးတယ်နံပါတ်2အရေးကြီးတာကအကုသိုလ်မှန်သမျှရှောင်ရမယ်နံပါတ်3ကကုသိုလ်မှန်သမျှမိမိတဏ္ဍာမှာပြည့်စုံစေရမယ်နံပါတ်4ကစိတ်ကိုဖြူစင်အောင်ထားရမယ်လို့ဒီအဆုံးမှာဖရာသခင်ကိုရောမြတ်တိုင်းဆုံးမဩဝါဒပေးတဲ့ဩဝါဒအနှစ်ချုပ်ပဲဖြစ်ပါတယ်ဒါကြောင့်မို့ ကိုယ်ဘဝကိုကောင်းစားဖို့အတွက်ဒုဒေတွေဟာတစ်ဖက်တလန်းကလည်းစီးပွားလည်းလုပ်ရတယ်ကျိုးစားအထောက်ရတယ်တစ်ဖက်တလန်းကလည်းကုသိုလ်လည်းကောင်းမှုတွေကိုလည်းလုပ်တယ်လှုပ်ရှားဖြင့်ကိုယ့်ရဲ့စီစဉ်ဥစ္စာတွေဟာခိုင်မြဲတဲ့ခိုင်မြဲကုသိုလ်စီစဉ်ဥစ္စာတွေတိုးတက်လာလို့ကုသိုလ်ကောင်းမှုတွေလည်းပိုးပို့ပြီးလှုပ်ဖြင့်ဟောကုသိုလ်တွေပိုးပို့လှုပ်ဖြင့်ဒီအတွက်ကြောင့်လောကမှာချမ
ကိုယ်စီယုံကြည်ချက်ထားပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း သာဓုသာဓုသာဓု